ပြည်သူ့ကာကွယ်ရေးဝန်ကြီးဌာနအတုံးစီအဖြစ်ကြက်ပီလီယံ2900ကျော်ကိုခွင့်ပြုပေးဖို့ဇန်နဝါရီလ3ရက်နေ့ကပြုလုပ်တဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာရှင်းလင်းတင်ပြတောင်းခံခဲ့ပါတယ်။ဇန်နဝါရီလ3ရက်နေ့ကပြုလုပ်ခဲ့တဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာ2900ဘဏ္ဍာနဲ့အမျိုးသားစီမံကိန်းဥပဒေကြမ်းပါစီမံကိန်းလုပ်ငန်းတွေနဲ့2900ခုနှစ်ပြည်တော်စုရဲ့ဘဏ္
ကရှင်းလင်းပြောကြားခဲ့တာပါ။ဗိုလ်ချုပ်မြင့်တွေက2019-2018ခုနှစ်ရာသုံးမန်းချိန်ငွေစင်းကိုရှင်းလင်းရပါ။ကာကွယ်ရေးဝန်ကြီးဌာနရဲ့တာမန်အသုံးစေ1,654.33ဘီလီယံနဲ့ငွေလုံးငွေရင်းအသုံးစေစုစုပေါင်း1,150.865ဘီလီယံရထားကြောင်းရှင်းလင်းတင်ပြခဲ့ပြီး2019-2018ဘဏ္ဍာရေးနှစ်အတွက်ဘဏ္ဍာငွေတောင်းခံမှုကတော့ရခိုင်နှစ်နှစ်တည်းရုံတဲတယ်လို့လွှတ်တော်မှာရှင်းလင်းပြောကြားခဲ့ပါတယ်။ကာကွယ်ရေးဝန်ကြီးကတောင်းခံထားတဲ့တာမန်အသုံးစေစင်မှာလစာနယ်ဈေးတွေပို့ဆောင်ရေးစစ်စင်ရေးစက်ရုံအလုပ်ရုံတွေစတာတွေပါဝင်ပြီးငွေလုံးငွေရင်းအသုံးစေစင်မှာတော့စောက်လုပ်ရေးအသုံးစေစက်ပစ္စည်းအသုံးစေအခြားအသုံးစေတို့ပါဝင်ကြောင်းသိရပါတယ်။ဗိုလ်ချုပ်မြင့်တွေကလွှတ်တော်မှာရှင်းလင်းရမှာကာကွယ်ရေးဝန်ကြီးဌာနအနေနဲ့တပ်မတော်ကြီးရေးလေးတပ်ဖွဲ့တွေကို Standard Army, Standard Navy, Standard Air Force ဖြစ်လာစေဖို့အတွက်အင်အားတောင့်တင်းပြီးစွန့်ရည်ထက်မြတ်တဲ့ခေတ်မီမျိုးချစ်တပ်မတော်တည်ဆောက်ဖို့ဒုတာဝန်အရေးသုံးပါကိုကောင်းဝယ်ဆောင်ရှောက်ဖို့နိုင်ငံတော်ရဲ့ပြည်သူ့စစ်မဟာဗျူဟာကိုဖော်ဆောင်ရင်းမှာပြည်သူတရလုံးကတပ်မတော်ကိုမန်နိုင်ပြုပြီးနိုင်ငံတော်တည်ဆောက်ရင်းနဲ့ကာကွယ်ရေးကဏ္ဍတွေမှာပါဝင်ဆောင်ရွက်စေဖို့အစရှိတဲ့ယူမန်းချက်တွေကိုအခြေခံပြီးနှိရှေစီမံကိန်းများရွေးဆွဲထားကြောင်းဒီမန်းချက်နဲ့လုပ်ငန်းစဉ်တွေပေါ်အခြေခံပြီးဘတ်ဂျက်ရွေးဆွဲဆောင်ရွက်ရမှာတပ်မတော်ရဲ့သဘောတဘာဝအရလူလက်နက်ပစ္စည်းဖွဲ့စည်းပုံနဲ့ပေးရလာတဲ့တာဝန်ကိုအောင်မြင်စွာထမ်းဆောင်နိုင်ဖို့မျှော်မှန်ပြီးဦးစွာရွေးဆွဲပြထမ်းရမှာဖြစ်ကြောင်းအဲ့ဒီလိုရွေးဆွဲရမှာလုံခြုံရေးအခြေအနေဗန်နာရေးအခြေအနေတို့ကိုချင်းချိန်ပြီးခန့်အပ်မဲ့လိုအပ်တဲ့လူလက်နက်ပစ္စည်းဆက်ဆက်အဆောက်အုံတွေဆက်ဆက်လုပ်ငန်းတွေကိုနှင့်အလိုက်ထည့်သွင်းပြီးရွေးဆွဲရပါကြောင်းရှင်းလင်းတင်ပြခဲ့ပါတယ်။